ခက်ခဲများကိုကြော်လွားခြင်းမျက်ရည်ကျတာမူလိုက်တာဟာရှုံ့နေခြင်းမဟုတ်ပါဘူးစိတ်အညစ်အကြေးတွေကိုတွန့်ထုတ်ပြစ်တာပါမူချပြစ်လိုက်ပါတခါတော့ငွေချင်းတစ်ယောက်အိမ်ကိုတနင်္ဂနွေပိတ်ရက်အလဲရောက်သွားဖြစ်ပါတယ်အားလုံးရဲ့အားလည်းရဲ့ဖြစ်တာကြောင့်သူတို့အိမ်ကလူစုံတက်စုံကိုတွေ့ရတဲ့ရက်ပါပဲမိသားစုလည်းများတာကြောင့်တအိမ်လုံးဆဲလဲတွေတက်ထတာလားထင်ရအောင်သူ့အမရဲ့ကလေးတွေကလည်းစောက်ကစားကြလို့ပါပဲမကြပါဘူးငယ်ကောင်လေးကမန်ဇဝဲခုံမောကအလှပန်းဟုတ်ကိုသူ့လက်နဲ့တိုက်ဆွတ်တယ်လို့ဖြစ်သွားပြီးခြေထောက်ပေါ်ကျကွဲသွားပါတော့တယ်ခြေထောက်လည်းထိအလှပန်းဟုတ်လည်းကွဲဆိုတော့မအေလို့သူကရစက်ရိုက်ပါတော့တယ်ခြေထောက်ကလည်းနာရိုက်လဲခံရဆိုတော့ကလေးကအာပြဲငိုတော့တာပဲအဲ့ဒါကိုမအေလို့သူကနေယောက်ျားမဟုတ်ဘူးလားငိုနဲ့အတန်ထွက်တာနဲ့အဲ့နဲ့ထိုးမယ်ဆိုတာနဲ့ကလေးခင်ဗျာအငိုကျိတ်ပြီးဧကန်းတော်မှာတွားပြီးဆိုက်တက်နေပါတော့တယ်သတိအဲ့တဲ့ရှိစုဆဲရိုက်ခံရတော့ချက်ရုံတိမ်ငယ်သွားတာလဲပါမှာပေါ့အဲ့ဒီနေ့ကကလေးကအင်းရှိကတစ်ပင်အောင်မှာသမင်းလဲခေါ်ကြွေးမရကစားလဲစက်မကစားတော့ပဲနိုင်နေတော့တာပဲကလေးနဲ့မိဘရိုက်ကြပုတ်ကြတာလဲတဘာဝတစ်ခုပဲမဟုတ်လားကျွန်တော်တို့ငငယ်ကလည်းအရိုက်ခံမလွတ်ခဲ့ကြပါဘူးမိဘနဲ့သသမီးအရိုက်ပုတ်တော့အနေနဲ့အများမလွတ်ကြတာမဟုတ်ကိုကရိုက်ပြီးတဲ့အခါဘယ်လိုစိတ်ထွက်ပေါက်ပြေးမလဲတွေးကြရမှာပဲငိုချပြစ်ခဲ့ပြီးပါပြီညရည်တွင်နဲ့အတူနာကျင်ကြည်ကွက်ခြင်းတို့သည်ရောပါကြေပြက်ခဲ့ပါပြီကျွန်တော်ရှင်တန်မှုတဲ့အဝင်းချင်ကလူအများစုကတော့ညရည်ကြတာကိုအရှုံးပေးတာလို့သတ်မှတ်ကြပါတယ်ညရည်ကြတာကိုလက်မြောက်သွားတာလို့ခံယူကြတာပါပဲညရည်ကြတာကိုပြော့ညံ့တယ်လို့ယူဆကြပါတယ်ခံနိုင်မရှိဘူးပေါ့တကယ်တကယ်တမ်းကျညရည်ဟာအင်းအားပါပဲညရည်ဟာအားတက်လောင်းမှုအားနဲ့စိတ်ပြတ်ခြင်းတွေကိုမောင်းထုတ်ပြလက်ခြင်းပါပဲကြာရှုံးခြင်းကိုနှစ်သိမ့်ပေးတဲ့အကောင်းဆုံးလက်နက်ပါပဲညရည်တွေဟာဒဏ်ရာတွေကိုစေ့ကျော့ပေးနိုင်ပါတယ်နာကျင်ခြင်းတွေကိုမေ့ဖြောက်ပေးနိုင်ပါတယ်ကျွန်တော်ငငယ်ကတော့အမေကများခုခုပြောပြီးရိုက်ပြီးဆိုရင်ဝန်ထမ်းမှုတွေကိုအားရအောင်မို့ပါတယ်ပြီးရင်စားစရာရှိတာအားရပါရစားပြီးကစားစရာရှိတာသွားကစားတော့တာပါပဲအမေကသူ့မကြိုက်တာလုပ်လို့ကတော့ဒီဝက်စီတစ်ချောင်းနဲ့လိုက်တော့တာပါပဲအိမ်ကောင်းရင်ကအဖေမအရေးစီကိုရေးတော့တာပါပဲအရေးကရှေ့ကကအမေကရအောင်စော်နဲ့စူညံကြလို့ပါပဲရိုက်ပြီးလို့ကတော့အရေးကငုံနေတော့လို့ပြောလဲအားရပါရမူချလိုက်တာပါပဲပြီးရင်ကျွန်တော်စိတ်ထဲဘာမှမရှိတော့ပဲအရေးပေးတဲ့မုံဖို့ယူပြီးပြန်ကစားတော့တာပါပဲတကယ်တော့ငိုလိုက်တာဟာနာကျင်ခြင်းတွေကိုနှစ်သိမ့်ပေးခြင်းအထုတ်လိုက်ခြင်းပါပဲကျွန်တော်တို့အများစုဟာရွယ်ရောက်လာတဲ့အခါလောကကြီးရဲ့ထိုးနှက်ချက်တွေကိုအမျိုးမျိုးရင်ဆိုင်ရတဲ့အခါညရည်မကြနဲ့ငါအရှုံးမပေးဘူးလို့ညရည်မကြဘူးငါအာတင်းထားမယ်လို့ဆိုပြီးကြိတ်မိနာကျင်ခြင်းတွေကိုညှို့ချရကြပါတယ်စိတ်တရားတွေရတဲ့အခါလွတ်လွတ်လပ်လပ်အခါလောက်ငိုကြွေးကြည့်လိုက်ပါအလုတ်ကင်တွေအဆင်မပြေတော့လို့ပိတ်လောင်နေတယ်လို့ခံစားလာရတော့တဲ့အခါငိုချပြလိုက်ပါကြီးစားနဲ့ပြတ်သွားလို့တဲ့ကွေးပြီလုံးဝမခံစားနိုင်တော့တဲ့အခါအားရပါရငိုပြစ်လိုက်ပါ။ဒဏ်ရာတွေ၊နာကျင်ခြင်းတွေ၊ဝန်းတဲ့တော့ကတွေဟာညရင်နဲ့တူပါသွားပြီးပေါ်ပါသွားပါလိမ့်မယ်။ခံစားရတာတွေပေါ်သွားတဲ့အထိငိုချပြစ်ပါ။အဲ့ဒီအချိန်ငိုတဲ့ညရင်ကိုလက်နဲ့စမ်းကြည့်ပါ။ပူနေတာပါပဲ။ညရင်ပူတွေပါ။အဲ့ဒါတွေကကျွန်တော်တို့ရဲ့ညံ့နှမ်းမှုတွေကိုတွန်ထုတ်လိုက်ခြင်းပါပဲ။ပေါ်မှာပြောခဲ့တဲ့တငယ်ချင်းတူလေးလိုပဲမငိုရပဲစိတ်မိတ်နာကျင်ရခြင်းတွေကဒဏ်ရာတွေကိုပို့ဖြစ်ပေါ်စေသလိုနာကျင်ခြင်းတွေစိတ်ဒဏ်ရာတွေကိုပို့မြင့်တွယ်သွားစေပါတယ်အဲ့ဒီအချိန်မှာသူ့ဘာသာအာပြဲငိုပါစေထားကြည့်လိုက်ပါကလေးကငိုပြီးသူ့ဘာသာနေနေကြအတိုင်းပြန်စော်ကစားပြစ်သွားမှာပါပဲဒီနေရာမှာစကားချက်အနေနဲ့ငိုချပြစ်လိုက်တာစိတ်ညစ်ကြေးတွေတတ်သားစေတာကိုပြောနေတာမို့ကလေးကိုနောက်တစ်ခါအဲ့လိုမဖြစ်အောင်ပြောပြပြီးမိဘကမရိုက်ဖဲဒဏ်ရာမဖြစ်အောင်လုပ်ရတယ်ဆိုတော့ကလေးပြုစုတွထောင်နည်းကိုပြောပြနေတာမျိုးမဟုတ်ပါဘူး
်သင်ကငိုတဖဲချိတ်မိတ်ခံစားရတဲ့သူလား။နာကျင်ခြင်းတွေကိုမခံစားနိုင်တော့တဲ့အခါငိုပစ်လိုက်ကြည့်ပါ။ပေါ်ပါမှုကိုသင်ပြန်ခံစားရပါလိမ့်မယ်။ညရေဆိုတာငိုဖို့မဟုတ်လို့မလုပ်ဖို့ထားရလဲလို့တွေးမိတဲ့အခါငငယ်ကခဏခဏနားထောင်ခဲ့ရတဲ့အန်တီမိခလာရဲ့ငိုလိုက်ဟေးချင်းကိုတော့သွားတရီရမိပါတယ်။အချင်းကအသေးကွဲနေတဲ့ရေးသားကိုငိုချလိုက်လို့ပြောနေတာလေးပါ။ချစ်တဲ့ငယ်ချင်းမင်းဝမ်းမနဲ့နဲ့ဖြစ်တွေ့ကြတော့မေ့ပျောက်သွားမယ်။ငိုလိုက်ဟေးငိုလိုက်ဟေးငိုငိုချလိုက်ဟေးတဲ့။ဟုတ်တာပေါ့။ဒဏ်ရာတွေနာကျင်ခြင်းတွေဝမ်းနဲ့ပူဆွေးမှုတွေဟာအချင်းရှိတိုင်းဖြစ်ပေါ်နေမှာမဟုတ်တာ။ဖြစ်ပေါ်လာတဲ့အခါချိတ်မိတ်ဒဏ်ရာဖြစ်မခံပဲငိုချလိုက်ပါ။ချိန်တန်တဲ့အခါအလုံးဟာပြီးဆုံးသွားမှာပါပဲ။မေ့ပျောက်သွားမှာပါပဲ။စိတ်ဒဏ်ရာကိုတတမွေးမြူနေရင်တော့အသက်လုံးမေ့မှာမဟုတ်ပါဘူး။ညရေကြတာငိုလိုက်တာရှုံနေခြင်းမဟုတ်ပါဘူး။စိတ်ဒဏ်ရာတွေကိုတွန့်ထုတ်ဖြစ်တာပါ။ချင့်ထုတ်ဖြစ်တာပါ။နာကျင်ခြင်းတွေနေရာမှာအသက်လောင်လိုက်တာပါ။နာကျင်ခြင်းတွေကိုချိန်မိမခံစားပါနဲ့။ငိုချပြလိုက်ပါ။ငိုချလိုက်တာဟာရှုံနေခြင်းမဟုတ်။အသက်လောင်ခြင်းရဲ့တင်ကြေတာ။ငိုချလိုက်တာဟာလက်မြောက်လိုက်ခြင်းမဟုတ်။အာယူခြင်းရဲ့တင်ကြေတာ။ငိုချလိုက်တာဟာဆက်ဝမ်းနေဘူးမဟုတ်ဝမ်းနေခြင်းတွေကိုတွန့်ချပြစ်လိုက်တာငိုချလိုက်တာဟာပြန်မထနိုင်တော့ခြင်းမဟုတ်မထနိုင်တော့မယ့်အရာတွေကိုတွန့်ထုတ်ပြစ်လိုက်တာငိုချလိုက်တာဟာအကြောင်းမဲ့မဟုတ်စိတ်ပြတ်ဝမ်းနေခြင်းကြောက်ရွံ့ခြင်းဒဏ်ရာအနာတရများစွာကိုစေကျော်တွန့်ထုတ်လိုက်ခြင်းပါပဲငိုချလိုက်ပါနာကျင်ခြင်းတွေကိုစေကျော်အသက်လောင်လိုက်ရအောင်ဂီတတန်ဆင်တဲ့အချင်းတွေဟာလူတွေရဲ့စိတ်ကိုပြုပြင်ပြောင်းလဲပေးနိုင်ပါတယ်။ဟော်မုန်ကောင်းများနဲ့ယုံထခြင်းခါကကျွန်တော်တော်တော်စိတ်သက်ကြပူပါတယ်။ပြန်မထခြင်းလောက်အောင်ပြုလဲသွားတာမျိုးပါ။ငါဘာအတွက်အသက်ရှင်တာလဲဆိုပြီးဖြေရှာမရလို့တဲ့အထိဝန်းကျက်တာမျိုးပါ။အဲ့ဒီတုန်းကကျွန်တော်အနားမှာတယောက်မှမရှိတဲ့ကာလပါပဲ။မရှိဘူးဆိုတာထက်ဖွင့်ပြောလို့မရတဲ့အရာမျိုးတွေဖြစ်နေခဲ့တာပါအချို့အရာမျိုးတွေကကိုယ်သာဖြေရှင်းနိုင်ပြီးကိုမိဘကအစမကူညီတဲ့အရာမျိုးတွေရှိပါတယ်စိတ်ညဉ့်မှုဟာကုဆတ်သွားစေပြီးဘာမှကူညီပေးမရတဲ့အရာမျိုးတွေပါအဲ့ဒီခါမျိုးကြောင့်ကျွန်တော်တို့တွေမှာငါအတွက်ငါရှိတယ်ဆိုတဲ့စိတ်မျိုးတွေနဲ့ရက်တည်ယုံထားရပါတယ်အဲ့ဒီလိုခွန်အားရတဲ့စိတ်မျိုးဝင်လာဖို့ဆိုတာလေလွယ်တဲ့ကိစ္စမျိုးမဟုတ်ပါဘူးအဲ့ဒီတော့ငါအတွက်ငါရှိတယ်ဆိုတော့ခွန်အားဖြစ်စေတဲ့စိတ်မျိုးကိုအချင်းတစ်ပုဒ်ကပေးနိုင်ခဲ့ပါတယ်အဆိုတော်လေးလူရဲ့ယုံကြည်ရခြင်းပါပဲစိတ်ညစ်နေတဲ့အချိန်အချင်းတစ်ပုဒ်ကကျွန်တော်ကိုအဖော်မွန်ဖြစ်ခွန်အားတွေပေးပြီးကျွန်တော်ယုံကြည်ရလမ်းကိုလျှောက်လန်းစေခဲ့ပူပါတယ်ဟုတ်ပါတယ်ကျွန်တော်တို့ဘဝတွေကိုဂီတနဲ့ချင်းတွေကဟော်မုန်ဖြစ်နေခွန်အားပေးနိုင်တယ်နူးညံ့စေနိုင်ပါတယ်မဆွတ်စရာကောင်းတဲ့ချင်းတွေရှိသလိုချစ်စရာကောင်းတဲ့ပျော်ရွှင်ပွဲချင်းတွေလည်းရှိပါတယ်အဲ့ဒီအတိုင်းခွန်အားတက်စေတဲ့ချင်းတွေလည်းအများကြီးရှိပါတယ်ချင်းတွေကလူတယောက်ချင်းစီရဲ့စိတ်ကိုကြောင်းလဲပေးနိုင်ပါတယ်ဘယ်သူစီကမှအကူအညီမရနိုင်တဲ့အခါမျိုးကိုယ့်အားကိုကိုးရတဲ့အခါမျိုးတွေမှာချင်းတွေကပေါ်မှာပဲပြုတ်မကြဖို့ဖတ်တွေထားเสียရကြိုးစားတွေပါပဲရွေးချယ်နားထောင်တတ်ဖို့တော့လိုတာပေါ့စိတ်ထဲကြာနေတဲ့အချိန်မှာအဆွေးအချင်းတွေနားထောင်လို့မဖြစ်သလိုပျော်ရွှင်နေတဲ့အချိန်မှာလည်းဝမ်းနဲ့ကြေကွဲเสียတဲ့အချင်းတွေနားထောင်လို့အဆင်မပြေပါဘူးကာလန်ဒေတန်လိုက်နားထောင်တည့်ရင်တော့အချင်းတွေဟာအားသေးတွေပါပဲပျော်ရွှင်စေတယ်တက်ကြွစေတယ်တောကရှင်းစေပါတယ်ကျွန်တော်စိတ်တွေညညူးနေပြီဆိုရင်ငကြက်ကလေးတက်ပြီးလေးလူရဲ့ယုံကြည်ရာဝိုင်းဝိုင်းရဲ့ဖြေသိမ့်လိုက်ပူပူရဲ့မငိုပါနဲ့တခြင်းတွေကိုတယောက်တည်းထက်ထက်ခါခါနားထောင်ဖြစ်ပါတယ်ယူကျွတ်တက်ကျွတ်တဲ့အင်္ဂလိပ်တခြင်းတွေနားထောင်ပါတယ်အဲ့ဒီတခြင်းလေးတွေကနေယုံကြည်ရာကိုရှစ်ဆက်ဖို့ခွန်အားတွေရပါတယ်ဖြေသိမ့်မှုအင်အားတွေရပါတယ်အလျှော်ပေးထူထောက်လိုက်ဖို့
လက်မြောက်လိုက်ဖို့ဆိုတာကနေလုံးထွက်နိုင်ပါတယ်။မကောင်းတဲ့စိတ်နဲ့သူများကိုတွန့်ချဖို့လည်းမတွေးပြတော့ပါဘူး။ငါအတွက်ငါရှိတယ်ဆိုတဲ့စိတ်တွေခွန်အားတွေနဲ့ချစ်ဆက်ဖို့အားအင်ရပါတယ်။အချင်းတွေကပေးတဲ့ကျွန်တော်တို့အတွက်ခွန်အားတွေပါပဲ။စိတ်ညစ်နေတဲ့အခါခွန်အားရစေမယ့်အချင်းတစ်ပုဒ်လောက်နားထောင်ကြည့်ပါ။ကျွန်တော်တို့မှာဖြစ်ပေါ်နေတဲ့အခက်အခဲတွေစိတ်ပြက်အငယ်ချင်းတွေကိုဂီတနဲ့တချင်းစာသားတွေကခြေဖြတ်တုံးအားပေးပါလိမ့်မယ်။ကျွန်တော်တို့တွေယုံကြည်ရအိမ်မတစ်ခုအတွက်တိစောက်နေရင်ပြိုလဲခြင်းတွေစိတ်ပြက်အငယ်ချင်းတွေကြုံရတဲ့အခါခွန်အားရမဲ့ခြင်းတွေနားထောင်ကြည့်ပါ။ပြန်လဲယုံထနိုင်မှာအမှန်ပါပဲ။ခြင်းတွေနဲ့ကျွန်တော်တို့ရဲ့စိတ်ပြက်အငယ်ချင်းတွေကိုမောင်းထုတ်ကြရအောင်။ခြင်းတွေနဲ့ကျွန်တော်တို့ရဲ့ဝမ်းနဲ့တောကတွေကိုမျောချသွန်ထုတ်ပြကြရအောင်။ခြင်းတွေနဲ့ကျွန်တော်တို့ရဲ့ပြိုလဲရုံမထနိုင်ခြင်းတွေကိုတွန့်ထုတ်ပြန်ထလိုက်ကြရအောင်ကျွန်တော်တို့ရဲ့အခြင်းတွေနဲ့ကျွန်တော်တို့ရဲ့စိတ်ကိုဒေါသတွေကင်ပြီးနူးညံ့စေကြရအောင်အခြင်းတွေဟာတုံးတယ်ကျွန်တော်တို့အတွက်အားစေးတွေပါပဲဂီတာတစ်လက်အခြင်းတစ်ရွက်နဲ့စိတ်ကိုပျော်ရွှင်စေကြမယ်အခြင်းတစ်ပုဒ်နဲ့ခွန်အားထုတ်ပြီးဝမ်းနည်းခြင်းတွေမောင်းထုတ်မယ်တန်စစ်တစ်ခက်ချူတာလက်နဲ့ပြိုလဲခြင်းတွေလွှဲထူမယ်ဒီကြေတဖို့တန်တာညွတ်ပြီးယုံကြည်ရာအတွက်ခီးဆက်မယ်အချင်းတွေနဲ့ပြန်ထမယ်အချင်းတွေနဲ့ခီးဆက်မယ်ဂီတာငါတို့အတွက်ကောင်းတော့ဖို့ခီးသွားခြင်းကစိတ်ကိုလန်းဆန်းစေပါတယ်အဝန်းကျင်အစ်စ်မြင်ကွင်းအစ်စ်တူကမြင်နေကြရိုးအီနေတဲ့လုပ်ငန်းကွင်းတွေအိမ်နေရာတွေကစိတ်ပြားတွေကိုချော့ချပေးနိုင်ပါတယ်စိတ်များကိုလွတ်ပေးမယ်ဘယ်နေရာကိုပြစ်ထွက်လိုက်ရမလဲဘယ်သူစီကိုပြေးသွားလိုက်ရမလဲအဖီအားနှုံးအားမှမရှိပဲစားချင်တာစားသွားချင်တဲ့နေရာကိုသာဖတ်သွားချင်တော့လဲဆိုပြီးကျွန်တော်တို့ညှိတွားတတ်ကြပါတယ်ကျွန်တော်တို့စိတ်တွေချောင်းပိတ်မိနေပြီလို့ထင်ရတဲ့ကာလပေါ့တကယ်လဲဝန်းကျက်နေခဲ့တဲ့ကာလတွေပေါ့ခရလီတော့ကျွန်တော်တို့မှာစိတ်ကိုမွန့်ကျက်ရတဲ့ကာလတွေရှိပါတယ်အလုပ်တွေကပြီးစိတ်ညစ်စရာတွေကပုံဝေဒနာတွေကစုံကာလတွေပေါ့နှစ်ကုန်ဘတ်ဂျက်ပိတ်ခါနီးစုံဝန်ထမ်းတွေလုပ်သမားတွေအားလုံးဒီပါနှစ်ဆပင်ပန်းကြရပါတယ်မနိုင်မနဲ့အလုပ်တွေနဲ့အိမ်မှုကိစ္စတွေကြာဘောင်းတောင်မပေါ်နိုင်ပါဘူးလုပ်သမားမဟုတ်တဲ့ចောင်းသားចောင်းသူတွေဆိုလဲဇာမေးပွဲတွေကြာစာတွေကြာမှာလုံးလေပတ်ချလိုက်နေတာပါပဲအိမ်လုတ်ဖဲလုတ်ကြတဲ့သူတွေဆိုလဲနှိမ့်စတူဝအိမ်အလုတ်တွေကြားညှိစီနေတာပါပဲကျွန်တော်တို့တွေဘာလုတ်ကြမလဲအဲ့ဒီစိတ်ညင်ညွတ်မှုတွေဖိအားတွေညမြောင်လာတဲ့အလုတ်တွေကြားတဲ့ကနေတစ်ခါတစ်ခါတော့ကိုယ်လွတ်ယုံပြီးဖက်ပြေးကျွန်တော်တာပဲမဟုတ်လားကျွန်တော်တို့တွေအဲ့ဒါကိုရင်ဆိုင်ပြင်ကြအောင်ဘယ်လိုရင်ဆိုင်ပြင်ကြမလဲစိတ်နဲ့ကပန်ရတာထက်ခီးထွက်ရတာကိုပုံမြတ်လို့လေခင်နေယူညီမစာရေးဆရာမဟုတ်ပါတယ်ကျွန်တော်တို့ရဲ့စိတ်ညစ်မှုတွေခီးအားတွေကိုခီးထွက်ခြင်းနဲ့စေကျော်ပြကြရအောင်ပါအလုပ်တွေစာမေးပွဲတွေညောင်ညောင်လာတဲ့လိစ္ဆာတူဝအလုပ်တွေအဖြတ်တော့ပြီးတာနဲ့ကျွန်တော်တို့စိတ်တွေကိုလွတ်ပေးလိုက်ကြရအောင်လက်စီကိုလဲဆိုတော့တောင်နှမ်းဆိုင်ဆိုင်တွေပင်လယ်ပြင်တွေအေးမြလက်ဆက်တဲ့လေတွေရှိရာစီကိုပေါ့အမျိုးအဆွေတွေရှိရာစီကိုပေါ့ချစ်သမီးအရာတွေကိုခဏမေ့ဖြောက်ပြစ်ချပြီးကြောပွေတစ်လုံးဒါမှမဟုတ်ခီးတောင်အိတ်တစ်လုံးနဲ့ခီးတွေထွက်ကြရအောင်ကျွန်တော်ကတော့ဆရာမခင်နေယူပြောသလိုစိတ်ရွှေတွေဝေရတာထက်ခီးသွားရတာကိုပုံမှန်မောပါတယ်လာစဉ်ဝင်ငွေတဲက15ရာခိုင်နှုန်းကိုခီးသွားဖို့အတွက်ကျွန်တော်အမြဲစုထားလေရှိပါတယ်အဲ့ဒီတော့နှစ်စင်းတစ်တိုင်းအလုပ်တွေအဝအမောတွေကြားတဲ့ကနေပြစ်ထွက်ပြီးခရီးတွေသွားပြစ်ပါတယ်ခရီးသွားခြင်းကဘာအကျိုးကျေးဇူးတွေရနိုင်တယ်ခရီးသွားခြင်းကကျွန်တော်တို့စိတ်ကိုလက်ဆက်လန်းဆန်းစေပါတယ်အဝင်းချင်းအစ်စ်ငင်ခွင်းအစ်စ်တွေကကျွန်တော်တို့ရဲ့မြင်နေကြရိုးအီနေတဲ့လုပ်ငန်းခွင်တွေအိမ်နေရာတွေကစိတ်ဖိအားတွေချော့ချပေးနိုင်ပါတယ်အဝင်းချင်းအစ်စ်ကလူတွေနဲ့အစားအစာတွေက
ကျွန်တော်ရဲ့စိတ်မလန်းဆန်းမှုတွေဖိအားတွေကိုပြေမောပျော်ရွှင်စေခြင်းစိတ်ကျဉ်နှံ့မှုအဆုံးတရားရရှိစေခြင်းအဖြစ်ပြောင်းလဲပေးနိုင်ပါတယ်ရရှိတဲ့ဒေသနာဘုဒ္ဓတရားတွေနဲ့အဝင်းကျင်အတွက်ကကျွန်တော်တို့ကိုစိတ်ချမ်းသာမှုတွေပေးပါတယ်တယောက်တစ်ခါခီးထွက်တဲ့အခါလွတ်လပ်ပျော်ရွှင်ခြင်းအရာသာနဲ့စိတ်ချမ်းမြေ့ခြင်းကိုရရှိစေပါတယ်တငယ်ချင်းတွေမိသားစုတွေနဲ့ခီးထွက်ခြင်းကပျော်ရွှင်ခြင်းဥစရာကောင်းပြီးချစ်ခင်ရင်းနှီးမှုကိုပို့တိုးစေပါတယ်။ကို့ဝင်ဝင်နဲ့ငွေအများကြီးမသုံးနိုင်ရင်လေကို့အမျိုးဆွေတွေငွေချင်းတွေရှိရစိတ်လက်ဒေသကလေးတွေကိုခီးထွက်နိုင်ပါတယ်။အေးမြလက်ဆက်တဲ့အရာတွေရှိတဲ့စိတ်လက်ဒေသတွေဟာကျွန်တော်တို့စိတ်ကိုတွက်လက်ပေါ်ပါစေပြီးလန်းဆန်းစေပါတယ်။ကို့နီနာမှာရှိပြီးကို့မရောက်ဘူးတဲ့ငွေချေအကုန်ကျတတတဲ့နေရာလေးတွေကိုလည်းခီးထွက်နိုင်ပါတယ်။နေချင်းပြန်ဒီလိုကလေးတွေပေါ့ဒီထွက်ချင်းကဘဝကိုကျမ်းမာပျော်ရွှင်စေမဲ့ဖော်မှန်ကောင်းပါပဲအဲဒါကြောင့်ကျွန်တော်တို့ရဲ့ပိတ်လောင်နေတဲ့စိတ်တွေဝန်းကျင်နေတဲ့စိတ်တွေလွတ်မြောက်ခွင့်ပေးဖို့ဒီတွေထွက်ကြရပါမယ်ပိတ်လောင်နေတဲ့ဝန်းကျင်မှုတွေကြားကနေရုံထွက်ပြီးစိတ်ကိုလက်ဆက်ပေါ်ပါသွားစေဖို့ဒီထွက်ကြရပါမယ်ချစ်ခင်ပျော်ရွှင်ခြင်းနဲ့လွတ်လပ်တဲ့အရာသာတွေကိုခံစားဖို့ဒီထွက်ကြရပါမယ်ဒါရှိရှိနေကြတဲ့ဆိုရင်တော့အားလုံးကိုလွတ်ချပြီးကျွန်တော်တို့စိတ်လွတ်လပ်မှုအပြည့်နဲ့အနည်းဆုံးတစ်နှစ်တစ်ခါလောက်တော့ခီးတွေထွက်ကြရအောင်ဝန်းကျင်မှုတွေကိုခဝါချလမ်းဆန်းမှုတွေကိုတည်လာကြဖို့ခီးထွက်ကြမယ်ပိတ်လောင်မှုတွေကိုဖွင့်စိတ်ပျော်ရွှင်ခြင်းတွေကိုရွက်လွှမ်းဖို့ခီးထွက်ကြမယ်ဝမ်းနည်းမှုတွေကိုထုတ်လမ်းဆန်းမှုတွေကိုထုတ်ဖို့ခီးထွက်ကြမယ်ယူလက်ခြင်းတွေကိုလွှင့်စိတ်တက်လူတက်မွားဆွင့်မှုခီးထွက်ကြမယ်ခီးထွက်ခြင်းကဘဝကိုခွန်အားတက်တွေပေးရောခီးထွက်ကြမယ်စာအုပ်တွေကကျွန်တော်တို့ရဲ့အုံနောက်နဲ့နှလုံးသားအတွက်ဆေးလုံးလေးတွေပါပဲစာအုပ်ဆေးလုံးလေးများစာအုပ်တွေကိုကျွန်တော်သိပ်မြင်လို့ပါတယ်သူတပြန်ကျွန်တော်ပြိုလဲနေတဲ့အချိန်တွေမှာပို့ချရပါတယ်အကြောင်းကတော့စာအုပ်တွေကကျွန်တော်ကိုပြိုလဲဝန်းနေခြင်းတွေကနေပြေထုတ်ပေးနိုင်ငယ်လို့ပါပဲပထမဆုံးရန်ကုန်တက္ကသိုလ်ဝဲလွန်စတက်ဆာကာလမှာကျွန်တော်တငယ်ချင်းတစ်ယောက်ရပါတယ်သူ့နာမည်ကကျွန်းစီပါမြန်မာနာမည်ရှိပေမဲ့သူ့အိမ်နာမည်ကျွန်းစီကိုပဲခေါ်ရတာနဲ့တတားမို့ကျွန်းစီလို့ပဲခေါ်ပြခဲ့ပါတယ်သူ့အဖေကမြန်မာဖြစ်ပြီးသူ့အမေကဂျပန်လူမျိုးပါသူ့နာမည်ကမှကျွန်းစီလို့ဘလို့အိမ်မှာခေါ်ကြတယ်လေတော့ကျွန်တော်မေးမကြည့်ဖြစ်ပါဘူးအဓိကသူနဲ့ကျွန်တော်ပေါင်းဖြစ်တဲ့အကြောင်းရင်းကစာအုပ်တွေနဲ့တက်တာချင်းတူနေတာနဲ့စာကြည့်တိုင်းမှာအချိန်ဖြုံးရတာကိုညံ့နိုးတာတူနေတာကြောင့်ပါပဲကျွန်စီတို့ကတန်ယုံကပေးထားတဲ့အင်အားတစ်ခုမှနေတာပါသူ့အမေကတန်ယုံဝန်ထမ်းဆိုတော့စာသိပ်ဖတ်ပါတယ်ကျွန်တော်အမေကလည်းကြည့်လက်တော့သူပဲမဲ့မဂဇင်းတို့ရင်းစာတို့ကအစလုံးချင်းဝတ်ထုတွေအထိစိတ်ဝင်စားဖတ်တတ်သူပါစကားချက်အနေနဲ့ကျွန်တော်အမေဟာလေးတန်းသာအောင်ခဲ့တာပါစာဖတ်ခြင်းဝါဒနာအလေးကပညာတက်ခြင်းမတက်ခြင်းနဲ့မဆိုင်တာကိုပြောချင်တာပါအဲ့ဒီတော့အမေချစ်ကျွန်တော်တို့နှစ်ယောက်လုံးစာဖတ်ဝါဒနာပါတာမဆန်းလာပါဘူးဆန်းတာကခုမှစတာပါဂျွန်စီတို့အိမ်ကိုကျွန်တော်လိုက်သွားရကစခဲ့တာပါသူတို့အိမ်ကဂျပန်အငွေ့သက်အပြင်စင်ကလေးနဲ့ချစ်စရာကောင်းနေတာပါပဲအဝဲဘူးကလေးနဲ့ကျမ်းမောင်မဖိုင်ကုန်ခင်းလေးတွေနဲ့ပါစမ်းနေဆိုတဲ့ຢာကတော့သူတို့အေကန်းထဲမှာစာအုပ်တင်တဲ့ခပ်ပုပုစင်ကလေးတွေရှိနေတာပါပဲစင်တစ်ခုဒီမှာစာထမ်းကလေးတွေလည်းထိုးထားပါတယ်ညနေဆောင်ရင်ဖတ်ဖို့မနက်ခင်းတွေမှာဖတ်ဖို့ပြိုလဲခြင်းတဲ့အခါဖတ်ဖို့အိတ်မပြောတဲ့အချိန်ဖတ်ဖို့မြစ်တာအားနဲ့လာတဲ့အခါဖတ်ဖို့ဒေါသထွက်နေတဲ့အချိန်ဖတ်ဖို့တဲ့လဘကလေးနှစ်ဖက်ပြန်ထားသလိုစာအုပ်စင်အပူလေးတွေအများကြီးပါပဲကျစရာကောင်းသလိုကျွန်တော်အတွက်တော့စံပြပြီးအံ့ဩနေတော့တာပဲနောက်တော့မှဂျွန်စီကရှင်းပြပါတယ်အဲ့ဒီစာအုပ်စင်ကလေးတွေအားလုံးအတွက်ပေးထားတဲ့နာမည်ရှိတယ်စာအုပ်စေလုံးကလေးများတဲ့သူတို့အိမ်ကလူတွေကဒေါသထွက်တဲ့အခါဖြစ်ဖြစ်ဝမ်းနဲ့ကြေကွဲရတဲ့အခါဖြစ်ဖြစ်စိတ်သက်ကြတဲ့အခါပဲဖြစ်ဖြစ်ဒီအေကန်းနဲ့ကစာအုပ်စေလုံးတွေနဲ့ပူဇော်ကြတာအဲ့ဒီအတွက်သူတို့
တို့အိမ်ကသူတွေမှာကြာကြာစိတ်ညစ်လေမရှိသလိုဒေါသတွေနဲ့အော်ဟစ်နေကြတာမရှိပါဘူးတဲ့ကျွန်တော်စိတ်ထဲသဘောတွေကျနေမိတော့တာပဲလူဆိုတာအကျင့်ကောင်းကိုတွေ့တဲ့အခါအတူယူတတ်ရတယ်ပင်ယူတတ်ရတယ်တဲ့ညစီတို့အိမ်ကပြန်လာပြီးနောက်ပိုင်းမှာတော့စာအုပ်စိတ်လုံးကလေးတွေကိုကျွန်တော်ဘဝခီးတဲ့မှာဖတ်တွေ့လိုက်နာကျင့်သုံးခဲ့ပြီးစိတ်လုံးကလေးတွေလည်းတောက်ဖြစ်ခဲ့ပါတယ်ကျွန်တော်တို့တွေဟာကံစိတ်ဥရုအာဟာရဆိုတဲ့လက်ကြီးလေးပါနဲ့ဖွဲ့စည်းတိစောက်ထားတဲ့လူတွေမို့ကိုမကျမ်းမာစိတ်မကျမ်းမာတဲ့အချိန်တွေအများကြီးရှိတယ်မဟုတ်လားကိုမကျမ်းမာခြင်းတွေဖြစ်တဲ့ခေါင်းကိုက်ခြင်းရှားနာခြင်းဘိုက်အောင်ဘိုင်နာတွေဖြစ်လာတဲ့အခါယောဂာနဲ့ကန့်ရည်တဲ့ဆေးတွေတောက်ရတယ်မဟုတ်လားခေါင်းကိုက်ရင်ပါရာသီတမောဖြစ်ဖြစ်လမ်းဆန်းဖြစ်ဖြစ်တောက်ဘိုက်ကလေးများအောင်နာဆို AX လေးတောက်ပေါ့သူယောဂာနဲ့သူဆေးတွေ့တဲ့အခါတောက်ကင်းသွားကြတာပါပဲတက်တာသွားကြတာပါပဲစိတ်မချမ်းမာခြင်းတွေဖြစ်တဲ့အခါမှာတော့ကျွန်တော်တို့တွေဟာကုသဖို့ခဲရမ်းပါတယ်အဲ့ဒီအခါကျွန်တော်တို့စိတ်ကိုကုသဖို့စာအုပ်တွေကအရေးပါခဲ့ပါတယ်စာအုပ်တွေကစိတ်လုံးကလေးတွေလိုပါပဲကျွန်တော်တို့ရဲ့စိတ်မချမ်းမာခြင်းတွေကိုတက်တာစေနိုင်ပါတယ်ထူထောင်လာစေနိုင်ပါတယ်စာအုပ်တွေကိုဘာကြောင့်စိတ်လုံးကလေးတွေလို့သင်စားရတယ်လဲဆိုတော့စာအုပ်တွေကကျွန်တော်တို့ရဲ့ဖြစ်ပေါ်နေတဲ့စိတ်မတနာမှုတွေကိုစာအုပ်အမျိုးအစားလိုက်ကုသပေးနိုင်ရလို့ပါပဲစာအုပ်စေလုံးကလေးတွေပေါ့နှလုံးသားကိုနူးညံ့စေပြီးအုံနောက်ကိုထက်မြက်စေသောစာအုပ်စေလုံးလေးများအချို့စာအုပ်တွေကကျွန်တော်တို့ရဲ့နှလုံးသားကိုနူးညံ့စေပါတယ်ဒေါသတွေကိုပြေလျော့စေတယ်အနာလိုမုန်းတီးခြင်းတွေကိုပြေလျော့စေတယ်ချစ်ခြင်းမေတ္တာကိုတိုးပွားစေတယ်စာနာနားလည်တတ်ဖို့သင်ကြားပေးပါတယ်ဆရာကြီးဦးအောင်သင်ရဲ့လက်ခံလိုက်စမ်းမှာတကယ့်အမှုပညာစာအုပ်ကိုဖတ်ပြီးဘဝမှာမွေးရာပါဖြစ်တည်လာခဲ့တဲ့အရာတွေကိုအာနယ်ချက်တွေလို့မမြင်တော့ပဲအာသာချက်တွေဖြစ်ပြောင်းလဲနိုင်ခဲ့ပါတယ်ဆရာကြီးဦးနှုတ်ရဲ့မိတ္တဗလတိကစာအုပ်ကိုဖတ်ပြီးဘဝမှာကိုမားနေတဲ့လူမှုနယ်ပယ်ကအောင်းသင်ဆက်ဆံရေးတွေကိုပြုပြင်ပြောင်းလဲပြစ်နိုင်ခဲ့ပါတယ်ဆရာကြီးရွှေဦးထောင်ရဲ့ပတ္တရာမတန်းနဲ့တွေးခေါ်များစာအုပ်ကိုဖတ်ပြီးဘဝမှာပုဂ္ဂိုလ်ပြုပြင်ထိန်းချောင်းမှုအတုယူစရာတွေအများကြီးခွန်အားတွေအများကြီးရခဲ့ပါတယ်ဆရာကြီးတော်ရာဆွေရဲ့မှန်ကန်ခြင်းနဲ့ရရင်ချင်းစာအုပ်ကိုဖတ်ပြီးဘဝမှာကိုယ့်ဘက်ကမှန်အောင်မနေနိုင်ရင်ဘယ်သူ့ကိုမှလမ်းပြသူဥဆောင်ဆောင်ရွက်သူအဖြစ်မပြောရဲမဆိုရဲမလုကန်ရဲတော့ဘူးဆိုတဲ့သိပညာကိုအောင်းကောင်းကြီးရခဲ့ပါတယ်ဆရာကြီးတက္ကသိုလ်ဖုန်နိုင်ရဲ့တကယ်ချင်းလိုပဲစိတ်၍ခေါမိခိုင်ကိုဖတ်ပြီးဘဝမှာကိုချစ်ရတဲ့ဒုတိယကိုဖွင့်ရမှာပြောပြပါပဲရင်းငုံနှုတ်ပိတ်ပြီးတည်သွားရမယ့်အဖြစ်ကိုဘယ်တော့မှအဖြစ်မခံဘူးလို့ဆုံးဖြတ်ချက်ချမိတဲ့အထိခိုင်ကိုတနာခဲ့ရပါတယ်ဆရာချစ်ဦးညိုရဲ့ငင်္ဂာဓိပချစ်သူစာအုပ်ကိုဖတ်ပြီးဘဝမှာဒုတိယကိုရှုမြင်တဲ့အခါမကောင်းတာတွေပဲကြည့်ပြီးအဆုံးဖြတ်တော့ဘူးအခြားရှုထောင့်ဘက်ကနေခံစားပေးတယ်လာခဲ့ပါတယ်ဆရာဖေမြင့်ရဲ့နှလုံးသားအာဟာရစာအုပ်ကိုဖတ်ပြီးဘဝမှာကိုချင်းစားရတဲ့နူးညံ့တဲ့စိတ်ထားကိုဖြစ်စေတဲ့နှလုံးသားဖြစ်အောင်အနည်းဆုံးစင်ကြင်နေထိုင်တက်လာခဲ့ပါတယ်ဆရာမင်းလူရဲ့ငှက်ကလေးစာအုပ်ကိုဖတ်ပြီးဘဝမှာပရိပခါတွေနဲ့မိဘနှစ်ယောက်ကြားနေစဉ်ကြုံတွေ့နေရတဲ့သားသမီးတစ်ယောက်ရဲ့ရင်ထဲကခံစားချက်ကိုနည်းနည်းနည်းခံစားရပြီးမိဘတွေအားလုံးကိုပြစ်ဖက်ခြင်းလောက်အောင်လူတရက်ကိုအတိတရားတစ်ခုပေးခဲ့ပါတယ်။ဆရာလင်္ကာကြီးကျော်ရဲ့တိမ်တွေတောင်တွေနဲ့ခီးတဲ့စာအုပ်ကိုဖတ်ပြီးဘဝမှာကိုရုကိုချွန်ချိုးစားခဲ့တဲ့လူငယ်တစ်ယောက်ရဲ့ဇွဲတက်တိကိုမျက်နှိုးပြီးချစ်ရတဲ့လူတရက်ပေါ်ထားတဲ့ကျင့်ဝတ်ဆောင်စည်းမှုတွေကိုအတူယူလေးစားအားချခဲ့ရပါတယ်။ဆရာမဂျူးရဲ့အမတ်တရစာအုပ်ကိုဖတ်ပြီးစွတ်စွတ်ထွေးလို့စိတ်တက်နဲ့မျိုးသမီးကိုတွေ့အောင်ကြာကျင်ခဲ့တယ်။ဘဝမှာစွစုထွေးလို့ထက်မြက်ပြီးတယောက်ယောက်ကိုမပိုင်ဆိုင်လိုက်ရလို့အညိုအတေးတွေနဲ့မရှိပဲကိုလန်းကိုရှောက်ပြီးတယောက်ယောက်ကိုကိုဘက်ကတစ္ဆာတရားဘယ်လောက်မြဲမြံကြောင်ပြနိုင်တာကိုသိအားကြလေးစားခဲ့ရပါတယ်။ဆရာမကြီးခင်းနေရဲ့ရာဟီအိုင်စာအုပ်ကိုဖတ်ပြီးဘဝမှာညိုင်လို့အတ္တလောဘကြီးပြီးကိုရဲ့အကျိုးစီးပွားကိုရလုံမှုအတော့တာဆိုဘယ်သူကိုချနိုင်ရနင်းရဆိုတဲ့စိတ်တက်မျိုးဖြစ်အောင်
စ조사ရမယ်ဆိုတဲ့တိတရားတစ်ခုရခဲ့ပါတယ်ဆရာမကြီးညာနယ်ကျော်မမလေးရဲ့တွေးကိုဖတ်ပြီးဘယ်နှဘာသာဖြစ်ဖြစ်လူမျိုးဘာသာကွဲဖြစ်ဖြစ်ကိုသွေးသားပေါ်ထားတဲ့မေတ္တာတရားဟာအတူတူပါပဲလားဆိုပြီးလူမျိုးကွဲအမရင်တယောက်ရဲ့မောင်တယောက်ပေါ်ထားတဲ့မေတ္တာတရားကိုသိရှိနားလည်ပြီးကို့အမရင်ကိုပို့တွေ့တာချစ်တက်လာခဲ့ရပါတယ်ဆရာမကြီးကြည်အေးရဲ့နွမ်းလေးရအိမ်ပြန်ကိုဖတ်ပြီးဘဝမှာကို့ပတ်ဝန်းကျင်ကရုတ်ကန် family ကတငယ်ချင်းတွေကိုပို့တနာမိသွားသလိုကို့ကယူဆိုင်ပေးဖို့အတီတရားတစ်ခုပါရခဲ့ပါတယ်ဆရာမမဆန္ဒရဲ့ခွက်လက်ကလေးဖြစ်ပေးပါစာအုပ်ကိုဖတ်ပြီးဘဝမှာကိုသာမိဘတယောက်ဖြစ်လာလက်ဆိုတဲ့သားသမီးကိုလည်းမလက်ရအောင်စောင့်ရှောက်မယ်ဆိုတဲ့အတီတရားရခဲ့ပါတယ်ဆရာမခင်ခင်သူ့ရဲ့မအိမ်ကစာအုပ်ကိုဖတ်ပြီးဘဝမှာအခုကိုဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကတောင်းကျိုးပေးနိုင်ပေမဲ့အစွဲလန်းကြီးအတ္တများပြီးအခုကိုရဟုလိုစိတ်ကကြီးစိုးနေတဲ့အခါဘဝကိုဒုက္ခပေးတဲ့ကြောင်းမအိမ်ကံဘဝကိုယဉ်နဲ့တနာရင်အတ္တတရားတွေရခဲ့ပါတယ်ဆရာထင်လင်းရဲ့အိုလီယာနာစာအုပ်ကိုဖတ်ပြီးဘဝမှာအရာရာကိုမကောင်းတာတွေပဲရှုမြင်တတ်တဲ့အကျင့်ပြောက်ပြီးကောင်းတဲ့ဘက်ကဝေးခေါ်တတ်လာခဲ့တယ်ဘုရားတင်ခင်ညားလာခဲ့ရပါတယ်အောက်စဖို့ဆရာတော်ဆရာတော်ဦးဇော်တိကနဲ့ဆရာတော်အရှင်စနာတိကတို့လိုဆရာတော်ကြီးတွေရဲ့စာအုပ်တွေဖတ်ပြီးဘဝကိုလောဘဒေါသမောဟအတက်နိုင်ဆုံးနည်းအောင်ကြိုးစားပြီးရှင်းတန်တတ်လာခဲ့ပါတယ်ဒီစာအုပ်တွေဖတ်ပြီးချိန်မှာစာအုပ်တစ်မျိုးချင်းလိုက်ကျွန်တော်ရဲ့နှလုံးသားတွေအုံနောက်တွေကိုစေးဖြစ်အောင်ခွန်အားပေးနိုင်ခဲ့ပါတယ်စာအုပ်တွေကကျွန်တော်တို့ရဲ့အုံနောက်နဲ့နှလုံးသားအတွက်ဆေးလုံးတွေပါပဲအဲ့ဒီအထက်ကစိတ်ပြတ်နေတဲ့အခါဘာသာအိုလေးဖတ်မယ်စိတ်တက်တွေကြာနေတဲ့အခါဘာသာအိုလေးဖတ်မယ်စာအုပ်တွေကကျွန်တော်တို့အတွက်ဆေးလုံးလေးတွေလိုဖြစ်ပေါ်လာတဲ့စိတ်မချမ်းသာမှုအလိုက်လဲကုသပေးနိုင်ခဲ့ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကိုယ့်ဘဝကိုမြင်ကျင်တက်မောင်းနှင်ပြီးဘဝခီးတဲ့ထွက်ကြတဲ့အခါစိတ်မချမ်းသာမှုတွေကိုကုစားဖို့စာအုပ်ဆေးလုံးလေးတွေတောက်ကြရပါမယ်။စာအုပ်ဆေးလုံးလေးတွေကိုတစ်နေ့15မိနစ်လောက်ပဲအချိန်ပေးတောက်နိုင်ရင်စိတ်ကိုအကောင်းဆုံးအာဟာရပေးနိုင်တဲ့အတူတူပါပဲ။ကျွန်တော်တို့ဂျွန်စီတို့အိမ်ကလူတွေလိုစာအုပ်ဆေးလုံးလေးတွေနဲ့ဘဝရဲ့ဝမ်းနည်းကြေကွဲခြင်းတွေကိုမောင်းထုတ်ပြီးပျို့လဲရိုင်းနှက်ခြင်းတွေကိုဖိတ်ကူလိုက်ရအောင်။စိတ်ဓာတ်တွေပျို့လဲတဲ့အခါကိုယ်တိုင်ပြန်ထူမှတ်နိုင်ဖို့စာဖတ်ပါ။လူတွေရဲ့ပြောင်းလဲတဲ့စိတ်ကိုခန္ဓာရင်ရှိဖို့စာဖတ်ပါအဝိညာဉ်ကိုမကြောက်ဘဲရင်ဆိုင်တတ်ဖို့စာဖတ်ပါစိတ်တွေညှထွေးလာတဲ့အခါစိတ်ကိုကြည်လင်တန်ရှင်းဖို့စာဖတ်ပါဒေါသထွက်လာတဲ့အခါကိုယ်ကိုယ်ကိုပြန်ထိတ်ချုပ်နိုင်ဖို့စာဖတ်ပါအသေးကွဲတဲ့အခါဘဝတစ်ခုလုံးပြတ်သွားတာမဟုတ်မှန်းနားလည်ဖို့စာဖတ်ပါအိမ်မက်တွေကိုအကောင့်ထည့်ဖော်ဖို့စာအုပ်တွေကလမ်းပြပေးနိုင်အောင်ဖို့စာဖတ်ပါကျုံလာသမျှလောကဒဏ်ကိုကောင်းဆုံးရင်ဆိုင်တတ်ဖို့စာဖတ်ပါကိုကိုကိုပြန်ရှာမတွေ့တော့တဲ့အခါစာဖတ်ပါဘယ်ကနေဖတ်ဖတ်နှလုံးသားလှပြီးစိတ်ခွန်အားရှိဖို့တစ်နေ့15မိနစ်စာဖတ်ပါတင့်ကိုယ်တင်ပြောင်းလဲဖို့စာဖတ်ပါ